မင်္ဂလာပါတငယ်ချင်းမွေးနေ့မှာဒါမှမဟုတ်ရင်အဖေနဲ့အမေရဲ့မွေးနေ့မှာဒါမှမဟုတ်ရင်ညီမလေးနဲ့ကိုကြီးတွေရဲ့မွေးနေ့မှာဒါမှမဟုတ်လည်းကိုမြေးတွေရဲ့မွေးနေ့မှာ Happy Birthday တချင်းဆုတက်အောင်ပြီးတော့ရင်ဒီအဆူသမားတွေအတွက်လည်းဆုတက်အောင်တင်ပေးမယ်ပြီးတော့ရင်ကျွန်တော်ဒီဂီတာနဲ့သူများကိုတီးပေးဖို့အတွက်ဆိုရင်လည်းဒီဗီဒီယိုကြည့်နဲ့တီးတက်အောင်ကျွန်တော်ဒီဗီဒီယိုမှာမျှဝေတော့မှာဖြစ်ပါတယ်အဆူရင်ပြမယ်ပေါ့နော်Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. အမအိုက်ကောင်ရတော့ပြီဆိုရင်နောက်ထပ်စာတာနာမည်လေးထည့်မယ်ပေါ့နော် Happy birthday ဦးကျော်Happy birthday ဦးကျော် Happy birthday dear ဦးကျော် Happy birthday to you အဲ့တော့ Happy birthday to you ဆိုတဲ့နှလုံးမှာဦးကျော်ဆိုတဲ့နာမည်နှလုံးထည့်တယ်ပေါ့နော်တကယ်လို့သုံးလုံးဆိုရင်ဘယ်လိုဖြစ်တော့မလဲ Happy birthday ဦးမောင်မောင် Happy birthday ဦးမောင်မောင် Happy birthday dear ဦးမောင်မောင် Happy birthday to you ကျွန်တော်ဖျက်ကြောင်းမှာဆိုရင်ဒီ birthday နေ့မှာဆိုရင်ဒီ Happy birthday ဆိုပြီးတော့ကိုသူအဲ့ဒီတန်စင်တိုင်းကို May God bless you always May God bless you always May God bless you May God bless you May God bless you always အဲ့လိုတောင်းတုံးတယ်နော်မွေးနေ့ရှင်ကိုမွေးနေ့တချင်းလေးနဲ့တွားရောက်ပြီးတော့ကျွန်တော်တို့ကဖျော်ဖြေဂုဏ်ပြုတာဖြစ်တဲ့အတွက်တန်စင်မှန်ရမယ်ပြီးတော့ကျွန်တော်တို့ကစာသားမှန်ဖို့အရေးကြီးတယ်ပေါ့နော်ဒါမှလည်းနားထောင်တဲ့သူအဖို့ကဝမ်းမြောက်ဝမ်းတာဖြစ်မှာပါအဲ့တော့ကျွန်တော်တို့ပြီးတော့ရင်အရေးကြီးတဲ့အချက်ကကျွန်တော်တို့ဒီတချင်းဆိုတဲ့အချိန်မှာအဝင်ထွက်လက်မှန်ဖို့အရေးကြီးရပေါ့နော်အဲ့တော့ဒီတချင်းကဒီ Happy Birthday တချင်းက3-4တိုင်ပင်ဖြစ်ပါတယ်ကျွန်တော်တို့ပုံမှန်ဆိုတော့4-4တိုင်ပင်ပဲလူတွေရင်းနှီးကြတာများတယ်ပေါ့နော်ဒီ3-4ကတိတ်ပြီးတော့မရင်းနှီးကြပါဘူးဒါကြောင့်မို့အဝင်အထွက်ကဒီအများကြီးနဲ့ဝိုင်းဆိုတဲ့အခါတွေမှာဒီတီးရတဲ့ player တွေကတော်တော်တိုင်ပတ်ပါတယ်ဒီအဝင်ထွက်မတက်တဲ့ဒီတငယ်ချင်းတွေနဲ့ဆိုတဲ့အခါမျိုးတွေကြားလေနော်အမျိုးဆိုရင်ကိုကဂီတာမန်ဖြစ်တဲ့အတွက်အဆိုလဲရတယ်ဆိုရင်တော့ကိုဥဆောင်ဆိုလိုက်ပေါ့နော်ကိုကလည်းတီးပဲတီးတတ်တယ်ဥဆောင်လည်းမဆိုတတ်ဘူးဆိုရင်တော့တော်တော်ဒုက္ခရောက်မှာဖြစ်ပါတယ်3-4ကဒါကြောင့်များများလေးကျင့်ဖို့ကျွန်တော်တို့လိုအပ်ပါတယ်လို့ဒီ3-4တိုင်ပင်မှာဆိုရင်သူ့ရဲ့စီးချက်က1-2-3 1-2-3ဒီကတော့ metronome က BPM ကကို80လား60လား85လားနော်ပုံမှန်ဒီကောင်တော့အနေဖြစ်တာဖြစ်တဲ့အတွက်ကိုယ့်အနေကိုနီးနီးလေးနဲ့အရင်စားလေ့ကျင့်ပေါ့နော်ကဲဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဂီတာလေးနဲ့စောစောကတန်စင်ကိုရပြီစာသားလဲမှန်ပြီဆိုရင်ဂီတာလေးနဲ့စမ်းကြည့်ရအောင်နော်ဒီလိုကီးတစ်ခါပဲထောက်ပေးတယ်ပေါ့နော်များတော့အဖြစ်ကျွန်တော်ဖျားเจ้าမှာဆိုရင်လည်းဒီလိုကီးတစ်ခါပဲထောက်ပေးတယ်အဲ့ဆိုရင်ဆိုမဲ့လူကကီးဖမ်းပြီးတော့ Happy birthday ဖျားเจ้าကအဲ့ဒီဥဆောင်တူကနေပြီးတော့အဲ့လိုခေါ်ဆိုသွားတယ်ပေါ့နော်အဲ့တော့ဒီကိုကသူများကိုတီးပေးတဲ့ချိန်ကျရင်ဒီလိုကီးတစ်ခါလဲထောက်ပေးမှလားဒါမှမဟုတ်ရင်ကျွန်တော်တို့ကကီးကိုကိုကနဲ့ကို intro ဘယ်နှပါးလောက်ထည့်ပြီးမှလုပ်ပေးမှလဲကိုကကိုပြန်ပြုပြင်လို့ရရနော်ဒါတော့ Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you Happy birthday ဦးကျော် Happy birthday ဦးကျော် Happy birthday dear ဦးကျော် Happy birthday to you ခုတစ်ခါကျွန်တော်အတီးသမားတွေအတွက်ကော့လေးကြည့်အောင် Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you Happy birthday to you Happy
တော့ G မိသားစုတီးတဲ့လူတော့တီးမှာပါအဲ့တော့ကျွန်တော် G D D G ပြီးတော့ G/B ပေါ့နော်ဒီကောင်ကိုင်ချင်း G ကိုင်လိုက်ရတယ်ပြီးတော့ C ပြီးတော့ G D7 G အဲ့တော့ဒီ G နဲ့ D7 ကကြတော့ကျွန်တော်တို့ Happy birthday to you မှာပေါ့နော်အဲ့တော့ဒီ Happy birthday ဒီထိက 2B ထိ Happy birthday to ဒီကောင်က 3B ဖြစ်သွားတာနော်အဲ့တော့ဒီ G နဲ့ D7 ပေါင်းမှ3 4တဘာရတာပေါ့နော်အဲ့ဒါလေးတည်ထားဖို့လိုပါတယ် Happy birthday to you ကဲကျွန်တော်တို့ညာဘက်လက်ပြန်တွားရအောင်နော်ညာဘက်လက်ကကျတော့ဒီပထရန်ကိုင်တဲ့ပုံစံလေးလောက်ထားလိုက်ပေါ့နော်ပြီးတော့ကျွန်တော်တို့ 1B မှာဒီ chord ပေါ်မူတည်ပြီးတော့ပေါ့နော်ကိုကိုင်လာ G ဆိုရင်ဒီ654ကို1တစ်ချက်ယူတယ်1 stroke ပေါ့နော်ပြီးရင်432ကို2 stroke 321ကို3 stroke အဲ့ဆိုရင်1 2 3ပြည့်သွားပြီပေါ့နော်1 2 3 1 2 3အမှတို့ဒီတို့ဘာလို့ကိုင်မယ်ဆိုရင်တော့ဒီ6ကနေတော့မတီးတော့နဲ့သူ့ရဲ့ဒီ bass string ရှိတဲ့ဒီ4ကြိုးပေါ့နော်4ကြိုးလဲ bass string ရှိတယ်သူ့ရဲ့ slash a chord ဆိုတော့ဒီ5ကြိုးက bass string ပေါ့နော်အဲ့တော့ကျွန်တော်ဒီကနေပဲ1ဖြစ်နိုင်တော့ဒီကနေပဲပေါ့နော်1 2 3 1 2 3လို့တော့မယ်နော်အဲ့ကျန်တဲ့ဟာတော့တူတယ်နော်အဲ့ဆို Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you Happy birthday Ujo Happy birthday Ujo Happy birthday dear Ujo Happy birthday to you အမှကျွန်တော် return ကဒီ3 4 return မှာကွာအဲ့လိုမျိုး1 2 3အဲ့ဒါရတာ drum noise ဆိုရင်အဲ့လိုမလုပ်ချင်ဆိုရင်1 2 3 and 1 2 3 and အဲ့ဒါထည့်ချင်လဲရပါတော့အဲ့တော့ Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you အဲ့လိုစောပတ်တန်လေးမျိုးမဟုတ်ဘဲနဲ့ကျွန်တော် 1B မှာ down တစ်ချက်ပဲယူပြီးတော့ 2B မှာ 2N အဲ့လိုယူမယ် 3B မှာ 3N အဲ့လိုယူမယ်အဲ့ဆိုရင် 2B နဲ့ 3B က 2N 3N ပေါ့နော်အဲ့ဆို1 3B ထိပေါင်းမယ်ဆိုရင်1 2N 3N အဲ့လိုသုံးချင်လဲရနော် Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you ကျေးဇူးများတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ဆင်ရအောင်